ကျမတို့ရှင်ကောင်ကနေအခုတင်ဆက်ပေးမယ့်သတင်းကတော့တင်ငန်းချုပ်မြို့နယ်တွင်ရှေးဦးသူနာပြည်သူ့ကျင်းတင်နန်းဖွင့်လှစ်တဲ့သတင်းပဲဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးအရှိန်ပိုင်းခရိုင်တင်ငန်းချုပ်မြို့နယ်ပြည်ချိုင်းနေပြည်သူ့ဆက်ဆံရေးဦးစီးဌာနနဲ့မြို့နယ်ကြက်ချိန်နေသူနာပြည်သူ့တပ်ဖွဲ့တို့ပူးပေါင်းကျင်းပတဲ့ရှေးဦးသူနာပြည်သူ့ကျင်းတင်နန်းတင်းမြင့်ဆောင်2024
ကျွန်တော်တို့ရဲ့ကျန်းဥစည်းမှုကလုပ်ငန်းပတ်စုံဖွံ့ဖြိုးရေးလုပ်ငန်းများအကောင့်ထယ်ပေါ်ဆောင်ရွက်နေမှုနဲ့တင်နန်းဖွင့်လှစ်တင်ကြရခြင်းရည်ရွယ်ချက်ကိုရှင်းလင်းပြောကြပါရစေ။အဲဒီနောက်ခရိုင်ချက်ချီနီတူနာပြူတက်ဖွဲ့မှဦးခင်တန်းကတင်နန်းတွင်တင်ကြားမဲ့အစီအစဉ်များနဲ့စီမင်းစီကံများကိုရှင်းလင်းပြောကြပြီးတင်ငန်းချုပ်မျိုးနဲ့ချက်ချီနီတက်ဖွဲ့မှဦးဝင်းထိုင်းနဲ့တက်
ဒီသတင်းကိုတော့ဆန္ဒမိုးကပြပို့ထားပဲဖြစ်ပါတယ်။